ိသက်တရားရှိတော့ထင်ပါတယ်မိုးစမိမြင့်အာလမီတတိတေအမေတူနီလွဲသွားတော့စိတ်မကောင်းဘောเนาะရစေချင်တာပေါ့ဟိုသမီးဆိုတော့လေသူကလည်းတကယ်ကြိုးစားထားတယ်စက္ကန့်ကလည်းတကယ်ကောင်းတယ်ရစေချင်တယ်လွဲသွားတော့လည်းတတ်နိုင်ပေါ့ရှင်နောက်နေ့နောက်နေ့ပေါ့ပင်ပန်းပင်ပန်းပြီးတော့အလကားဖြစ်သွားမဲ့ကားကြီးမျိုးကြတော့မလုတ်ချင်ပါတော့တိတ်မလုတ်ချင်ပါဟုတ်ခံစားချက်မဖြစ်ပါဘူးဘာဖြစ်လို့လဲဆိုတော့အကယ်ဒမီကတော့ဘယ်လိုပဲပြောလေဟိုဘယ်လိုပြောမလဲသူ့အချိန်နဲ့သူပေါ့နော်ကံတရားရည်နဲ့လည်းအများကြီးဆိုင်ပါတယ်နောက်တော့အကယ်ဒမီဒီစကားတင်အကောင်လုံးကလည်းသူ့အနေနဲ့သူအရင်ကတော့ talented ရှိရတဲ့လူတွေပဲဆိုတော့လေဒါကဘယ်သူရရလေဒါပြောရမှာပါကွာလွဲသွားတော့စိတ်မကောင်းဘောเนาะရစေချင်တာပေါ့ဟိုသမီးဆိုတော့လေသူကလည်းတကယ်ကြိုးစားထားတယ်စက္ကန့်ကလည်းတကယ်ကောင်းတယ်ရစေချင်တယ်လွဲသွားတော့လည်းတတ်နိုင်ပေါ့ရှင်နောက်နေ့နောက်နေ့ပေါ့ဟုတ်ကဲ့ပါနောက်ဆုံးကိုကယ်ပြီးတော့ပေါ့အမကကယ်ကိုရတယ်ပါရှာရှင်ပေါ့အဲ့လိုမျိုးလေးရိုက်ပြီးလို့ရှိတော့ရှိတာငရောဆယ်တော့မရှိသေးပါရှိပါတယ်ဟုတ်အမြဲတမ်းအတူတူနေနေတဲ့ခါကျတော့လေတဲ့တဲ့အခါလည်းရှိတယ်မတဲ့တဲ့အခါလည်းရှိပါအဲ့လိုမျိုးကြောင်နဲ့ကြွက်ပါအဲ့တော့မတဲ့ဘာပြောမလို့ပါမိလေးကိုအမငငယ်လေးကပြည်သူလုံးထားတဲ့အချိန်မှာဒီလိုပေါ့နော်ဒီနေ့ကဟိုကပြည်သူချင်းအတူတူနေတဲ့နောက်ဆုံးဖြစ်လာတော့အမဘာလို့လဲဒီကွာတွေသူပြေးကြရတယ်အဲ့လိုမျိုးထူးထူးခြားခြားရတော့မရှိပါဘူးပုံမှန်ပါပဲပုံမှန်ပဲ तू ကတော့ तू ကအိမ်မှာလို့ပါ तू ကလိမ်မာတဲ့သမီးလေးပိဋကတရားရှိတော့ထင်ပါတယ်လိုပဲဖြစ်လေဒါပိဋကဆိုတာကိုယ်ချစ်တဲ့လူကိုယ်ရဲ့အမှုပညာကိုယ်လှူရှားမှုတွေကိုယ်ဘာပဲလုပ်နေလုပ်နေကိုယ်ရဲ့လှူရှားမှုတိုင်းကိုချစ်ပေးနေရတူလေဆိုတော့ဒါဘလိုပဲဖြစ်ကိုယ်ပိဋကတွေပဲဖြစ်ကိုယ်ချစ်တဲ့သူတွေဆိုတော့ကိုယ်ကလည်းချစ်တယ်သူတို့ပြီးတော့သူတို့အဲတခုခုပေါ့နော်သူတို့အနေနဲ့အမြဲတမ်းသေုပ်ဆောင်ပိုင်းမှာဖြစ်ဘလိုပဲဖြစ်ကိုယ်ကဒီလိုတွေးပြီးတော့အော်ဒီသေုပ်ဆောင်ဒီ character မျိုးဆိုရင်လည်းအာဒီလိုလုပ်လိုက်ရင်တော့ပိဋကတွေကြိုက်မယ်လို့ထင်ပေမဲ့တခါလေကြိုက်ရင်ပိဋကအကြိုက်နဲ့ဟိုမတူတာမျိုးတွေရှိရပါတော့။အဲကြောင့်မလို့နဆုပြိသက်တွေနည်းနည်းလည်းအမြဲတမ်းနဆုတစ်ခုခုအဲလိုအပ်တာလေးရှိလို့ရှင်လည်းအမြဲတမ်းထောက်ပြပါပြောပြပါလို့အဲအမနာပါနဲ့အဲ့လိုနဆုအမြဲတမ်းပြိသက်တွေကအဲပြိသက်တွေဝေဖန်ကြံပေးရတယ်အမြဲတမ်းကြည့်ရပါတော့ပြီးတော့အမြဲတမ်းလည်းပြင်ပါပါလို့ဟုတ်ပါပါဟုတ်ကဲ့ရှိပြီအဲ့တော့ဟိုအမတို့ဗာဒီ online game ပါလေအမတို့ဒါမီညာပေါ့အမတည်းကတစ်ချိန်လေးတစ်ပုဒ်လောက်ရိုက်ပြီး online game ပါလေကျွန်တော်ကအကြံလည်းပေးရတယ်ငွေမပြန်တော့ပါဘူးဟုတ်အဲဒီလိုမျိုးဟိုอ่ะပါပဲဇလန်းတွဲတွေရုပ်ရှင်ကားကြီးရိုက်ဖို့ရှိပါတယ်ဟုတ်ဆိုတော့ဟိုအဲ့ဒီလိုခုရှိလို့ဇလန်းတွေလာတယ်ဆိုရင်လာတဲ့နောက်ကိုဘောတော့ဟိုရိုက်ဖြစ်လာဒါမှမဟုတ်ပယ်လိုက်တာရောရှိတာကိုယ်ကအစင်မပြေဘူးကျွန်တော်ဟုတ်ရှိပါတယ်ရှိပါတယ်တပြို့လက်ရှိအဲ့လိုမျိုးမရိုက်ဖြစ်တာလည်းရှိပါတယ်အဲဟိုလာသမျှကားလက်ခံဖို့ကြတော့ဘောတော့ဒါဟို quality ဘိုင်းကိုလည်းနည်းနည်းကြီးရတယ်နောက်တစ်ခုကျတော့အခုနောက်ပိုင်းကျတော့ဟိုပေါ့ဟိုကားတွေအကုန်လုံးကဟိုအရန်ကြီးပေါ့နော်လိုဘတ်ဂျက်နဲ့ရိုက်လာတဲ့အပေါ်မှာအဲ့ဒါလေးတစ်ခုလေးလည်းကြည့်ရတာပေါ့နော်ကိုကကျတော့ကို့အနေနဲ့ကကျတော့ဘာပဲပြောနုပညာဟိုဓမ္မတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဒါတိုးဆောင်ရရင်အလုံးလုံးနေရရင်ကိုပျော်နေရပေါ့နော်ဒါပေမဲ့လည်းတစ်ခုရှိရကျတော့ကိုလဲလိုက်တဲ့ကားတွေကဟိုအရန်ကြီး quality ဘိုင်းမှာမကောင်းဘဲနဲ့ပြဿနာတွေအတွက်ပေါ့နော်ဟိုပင်ပန်းပင်ပန်းပြီးတော့အလကားဖြစ်သွားမဲ့ကားကြီးမျိုးကြတော့မလုတ်ချင်ပေါ့နော်တိတ်မလုတ်ချင်ပါဟုတ်ပါတယ်အဲ့တော့ကိုကြည့်လာတဲ့ဇက်တွေဆိုရင်မိတ်ကိုကုန်သိခံတယ်ဖတ်တယ်ဖတ်တယ်အမီလည်းဖတ်တယ်အဲသမီးလည်းကြည့်တယ်ပေါ့နော်ကိုကြည့်ဟုတ်ပြီးတော့မှစီမီတာကိုလက်ခံတယ်ဇလန်းပိုင်းကတော့သမီးပဲများပါတယ်သမီးပဲဆုံးဖြတ်တာများပါတယ်ဟိုဘာလို့လဲဆိုတော့တယောက်ဆောင်အောင်မှာကျတော့သမီးတယောက်ဆောင်အောင်မှာဆိုတော့လေဒီဇလန်းဇက်ကောင်ကရိုက်တာအပိုင်းကတော့ဒါသမီးပဲများပါတယ်ဟုတ်အချိန်ဆုံးကများကိုကိုတိုင်ကိုကိုတိုင်ရိုက်တဲ့ကားပဲပေါ့ကျေးဇူးအများတကယ်လို့ကိုကိုရိုင်းရဲ့တက်ကောင်လိုက်ပြီးပေါင်းပဲပေါ့အမေပထမအဆုံးပထမအဆုံးထုတ်ရိုက်တဲ့ထုတ်ရိုက်ပြီးခဲ့ကပေါ့ဟုတ်ပါဟုတ်ကူနေခတ်တယ်တဲ့ပူကြောင်းတက်တာခတ်တယ်ဟုတ်တယ်အဲ့ဒါကိုကိုကိုပဲအဲဒီမှာထုတ်ရိုက်ပြီးခဲ့ကလေးဆိုတော့အမတ်တရားလေးကျိုက်ဆုံးမှာဘာလို့ဆိုစိတ်တိုင်းကြလို့ထားလဲဆိုတော့ကိုစိတ်တိုင်းကြဟုတ်ပါပြီအဲ့တော့